မင်္ဂလာပါရှင်ဒီနေ့စက်တင်ဘာလ5ရက်နေ့အတွက်တင်ဆက်ပေးမယ့် People's Spring ရဲ့နောက်ဆုံးရနိုင်ငံတကာသတင်းဖြစ်ရပ်တွေကတော့မွေးကင်းစကလေးတွေကိုဝယ်ယူပြီးမှောက်ခိုရောင်းချတဲ့ကိန်းကိုအင်ဒိုနီးရှားရဲတပ်ဖွဲ့ဖြိုခွင်းတဲ့သတင်းအိန္ဒိယလေကြောင်းပိုင်ခရီးသည်တင်လေယာဉ်ရုရှားမှအရေးပေါ်ဆင်းသက်ခဲ့တဲ့သတင်းလျှက်စစ်ကားတွေကြီးထုတ်လုပ်မယ်ဆိုတဲ့ရည်ရွယ်ချက်ကို Volvo ဆွလွတ်တဲ့သတင်းတွေနားဆင်ရမှာပါမွေးကင်းစကလေးတွေကိုဝယ်ယူပြီးမှောက်ခိုရောင်းချတဲ့ကိန်းကိုအင်ဒိုနီးရှားရဲတပ်ဖွဲ့ဖြိုခွင်းတဲ့သတင်းအရင်ဆုံးနားဆင်ရမှာပါအနောက်ဂျာဗာမှာခြေစိုက်တဲ့ကလေးမောင်ကိုကိုင်းတစ်ခုကိုပေါ်ထုတ်ဖြိုခွင်းနိုင်ခဲ့တယ်လို့အင်ဒိုနီးရှားရဲတပ်ဖွဲ့ကပြောပါတယ်ဒီပေါ့မြို့မှာခြေစိုက်တဲ့အဲ့ဒီကိုင်းရဲ့အဖွဲ့ဝင်၈ဦးကိုဖမ်းဆီးထားတယ်လို့လည်းရဲတွေကဆိုပါတယ်အဲ့ဒီကိုင်းဟာ Facebook ကနေတစင်းမွေးကင်းစကလေးတွေရောင်းချခြင်းတဲ့မိဘတွေကိုဆက်သွယ်ပါတယ်ပြီးတော့ဘာလီကျွန်းမှာဝယ်လက်တွေစီကိုပို့မှုမြင့်မာတဲ့ဈေးနှုန်းနဲ့ဆက်သွယ်ရောင်းချတာပါရှယ်ရီဟာသတင်းပေးတိုင်ကြားမှုတစ်ခုကိုအကြောင်းပြုပြီးအဲ့ဒီကိုင်းရဲ့လှုပ်ရှားမှုတွေအကြောင်းခြေရခန့်သိရှိလာတာဖြစ်ပါတယ်ဒီပေါ့မြို့ရဲတပ်ဖွဲ့အကြီးအကဲကအဲ့ဒီကိုင်းဟာကလေးတွေကိုတာဝန်မယူခြင်းတဲ့မိဘတွေနဲ့ဆက်သွယ်ပြီးတဆင့်ကန်မှောက်ခိုကူရောင်းစားနေတယ်ဆိုတာကိုအတည်ပြုခဲ့ပေမဲ့ဘယ်အချိန်ကလေးကလုပ်ငန်းစတင်လဲပတ်နေခဲ့တယ်လဲဆိုတာကိုတော့ထုတ်မပြောခဲ့ပါဘူးကလေးငယ်တွေကိုမမွေးကျင်တဲ့သူတွေရှိရင်ရူပီ10သန်းနဲ့15သန်းကြားတနည်းအားဖြင့်ဒေါ်လာ650ကနေ1000နီးပါးကြားဈေးနှုန်းနဲ့ဝယ်ယူမယ်ဆိုတဲ့ကြော်ညာတစ်ခုကိုရဲရီဟာ Facebook မှာတွေ့ရှိခဲ့တာပါ။အဲ့ဒီကိုင်းဟာဝယ်ထားတဲ့မွေးကင်းစကလေးတွေကိုဘာလီမှာတယောက်စီအတွက်ရူပီ45သန်းလောက်ဈေးသတ်မှတ်ပြီးပြန်ရောင်းလို့ရှိပါတယ်။အဲ့ဒီကိုင်းအခြေပြုလှုပ်ရှားတဲ့နေရာကိုရဲရီကဝင်စီးနေတဲ့အခါဘာလီကိုမှောက်ခိုပို့ဆောင်မဲ့မွေးကင်းစယောက်ျားလေးနဲ့မိန်းကလေးတယောက်စီကိုရှာတွေ့ခဲ့ပါတယ်။အဲ့ဒီကိုင်းဟာနိုင်ငံသားဧည့်သည်တွေကိုအထက်ကဝယ်လက်ဖြစ်ပြစ်မှတ်ထားရှာဖွေလေးရှိတယ်လို့ဒီပေါ့မြို့ရဲတပ်ဖွဲ့အကြီးအကဲကပြောပါတယ်။ရဲတွေကဖမ်းဆီးထားတဲ့နေရာမှာကလေးရောင်းချတဲ့မိဘ၄ဦးလည်းပါဝင်ပြီးလူမောင်ခုံမှုဆိုင်ရာဆွဆွဲချက်တွေနဲ့အရေးယူဖို့အာဏာပိုင်တွေကစီစဉ်နေကြောင်းသိရပါပါရှင်။အိန္ဒိယလေကြောင်းပိုင်ခရီးသည်တင်လျင်ရုရှားမှအရေးပေါ်ဆင်းသက်ခဲ့တဲ့သတင်းလည်းပြောပါမယ်။အိန္ဒိယလေကြောင်းပိုင်ခရီးသည်တင်လျင်တစည်းဟာဗြိတိန်နိုင်ငံကိုဦးတည်ပြန်တန်းရင်ရုရှားရဲ့မြို့တော်မော်စကိုမှာရေးပေါ်ဆင်းသက်ခဲ့ရပါတယ်။စက်တင်ဘာ၄ရက်နေ့ကအိန္ဒိယလေကြောင်းလိုင်းရဲ့ Boeing 787-800 အမျိုးအစားလေယာဉ်ဟာမော်စကိုလေဆိပ်ကိုအရေးပေါ်ဆင်းသက်ခွင့်အတွက်ဆက်သွယ်အကူအညီတောင်းခံပြီးချော်ချော်မော်မော်ဆင်းသက်နိုင်ခဲ့တယ်လို့ရုရှားလေကြောင်းထိန်းသိမ်းရေးတာဝန်ရှိသူတွေကပြောပါတယ်။အဲ့ဒီလေယာဉ်ဟာမူလကနယူးဒေလီကနေဘာမင်ဂမ်စီဦးတည်ပြန်တန်းခဲ့တာဖြစ်ပြီးစက်ပိုင်းဆိုင်ရာစိုးရိမ်သင့်တဲ့အခြေအနေတစ်ခုအရလေယာဉ်မှုကကြိုတင်သတိထားတုံ့ပြန်တဲ့အနေနဲ့အရေးပေါ်ဆင်းသက်ခဲ့တာလို့ဆိုပါရယ်။အိန္ဒိယလေကြောင်းလိုင်းဟာအခုကိစ္စနဲ့ပတ်သက်ပြီးစုံစုံလင်လင်ရှင်းလင်းထုတ်ပြန်ထားတာမျိုးမရှိသေးပါဘူး။လေယာဉ်ပေါ်မှာခရီးသည်258ဦးနဲ့အမှုဒဏ်18ဦးတို့လိုက်ပါခဲ့ပြီးအလုံးအထိခိုက်မရှိခဲ့ဘူးလို့ရုရှားမီဒီယာတွေကဖော်ပြပါရယ်။လေယာဉ်ဟာမော်စကိုလေဆိပ်မှာပဲလိုအပ်တဲ့စစ်ဆေးမှုတွေပြုလုပ်ပြီးတဲ့နောက်လေယာဉ်ခရီးကိုဆက်ခဲ့ပြီးစက်တင်ဘာ5ရက်နေ့တုန်းကဘာမင်ဂမ်မှာဆင်းသက်နိုင်ခဲ့ပါရယ်။ဇူလိုင်လဆန်တုန်းကလည်းအိန္ဒိယလေကြောင်းပိုင်ခရီးသည်တင်လေယာဉ်တစ်စီးဟာအလားတူပဲပြဿနာဖြစ်နိုင်ခြင်းတစ်ခုကိုကြိုတင်တုံ့ပြန်တဲ့အနေနဲ့ရုရှားမှအရေးပေါ်ဆင်းသက်ခဲ့ပူပါရယ်အဲ့ဒီတုန်းကဒေလီကနေအမေရိကန်နိုင်ငံဆန်ဖရန်စစ္စကိုမြို့စီပြန်တန်းတဲ့လေယာဉ်ဟာကုန်တင်ကန်ထဲမှာပြဿနာတစ်ခုခုရှိနိုင်တယ်ဆိုတဲ့အခြေအနေကြောင့်စိုက်ဘေးရီးယားမှအရေးပေါ်ဆင်းသက်ခဲ့တာဖြစ်ပါရယ်ရှင်လျှက်စစ်ကားတွေကြီးထုတ်လုပ်မယ်ဆိုတဲ့ရည်ရွယ်ချက်ကို Volvo ဆွန့်လွတ်တဲ့တင်လေပြပြချင်ပါရယ်ဆယ်စုနှစ်အကုန်မှာလျှက်စစ်ကားတွေကြီးတည်တံထုတ်လုပ်ရောင်းချသွားမယ်ဆိုတဲ့အစီအစဉ်ကို Sweden Car Company Volvo ကဆွန့်လွှတ်လိုက်ပါတယ်။မူလက Volvo ဟာ2030ပြည့်နှစ်ကျရင်ကုမ္ပဏီထုတ်မော်တော်ကားမှန်သမျှကိုညဉ့်ညံတန်းဝေထုတ်လွှတ်မှုလုံးဝကင်းစင်တဲ့လျှက်စစ်စွမ်းအင်တည်တံသုံးမျိုးစားတွေကြီးဖြစ်နေစေဖို့ရည်မှန်းချက်ထားရှိခဲ့တာပါ။အခုတော့ Volvo ဟာအမျိုးမျိုးသောအကြောင်းတွေကြောင့်အဲ့ဒီမဟာဗျူဟာရည်မှန်းချက်ကနေစွန့်ခွာခဲ့ပြီး2030ပြည့်နှစ်ရောက်ရင်လျှက်စစ်နဲ့ရုပ်ကျွင်းလောင်စာနှစ်မျိုးသုံးနိုင်တဲ့ hybrid model တချို့ထုတ်လုပ်ဖို့တော့ကြံစည်ထားစေလို့ပြောပါရယ်။ Volvo ကအခုလိုအစီအမံပြောင်းလဲလိုက်ရတဲ့အဓိကအကြောင်းရင်းအဖြစ်ဈေးကွက်အနေအထားနဲ့ဖောက်သည်တွေရဲ့တောင်းဆိုမှုကတည်ငြိမ်မနေတာကိုထောက်ပြခဲ့ပါရယ်။အထူးသဖြင့်တချို့နိုင်ငံကြီးတွေမှာလျှက်စစ်ကားတွေကိုဝယ်လိုအားကျဆင်းလာတာနောက်ပြီးတရုတ်ရဲ့လျှက်စစ်ကားတွေကိုအနောက်နိုင်ငံတချို့ကအခွန်စည်းကြမှုမြှင့်တင်လာတာတွေကိုအကြောင်းပြုပြီးVolvo ဟာလျှက်စစ်ကားတွေအတွက်ပဲရာနှုန်းပြည့်မြုံနံမဲ့စိတ်ကူးကိုစွန့်လွှတ်လိုက်တာပါ။မူလတုန်းကတော့ Volvo ဟာ2030ပြည့်နှစ်ရောက်ရင်လျှက်စစ်ကားတွေကြီးတည်တံထုတ်လုပ်တဲ့ကုမ္ပဏီအနေနဲ့ရပ်တည်မယ်ဆိုပြီး2021ခုနှစ်တုန်းကကြေညာထားခဲ့တာဖြစ်ပါတယ်။ Volvo ရဲ့ပြိုင်ဘက် American ကုမ္ပဏီကြီး General Motors ဟာလည်းလျှက်စစ်ကားတွေအလုံးအရင်ထုတ်လုပ်မဲ့ရည်မှန်းချက်ကိုပြီးခဲ့တဲ့နှစ်မှာအတိုင်းအတာတော်တော်များများပြန်လည်လျှော့ချဖို့ဆုံးဖြတ်ခဲ့ပါတယ်ရှင်။ People's Spring ရဲ့နောက်ဆုံးရနိုင်ငံတကာသတင်းတွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။